နွေမာလာစတရီယန်ဒီကအမေရိကန်လေယာဉ်တင်သင်္ဘောကြီး300နဲ့တောင်ကိုရီးယားစစ်သင်္ဘောတွေဟာမြောက်ကိုရီးယားကိုရည်တဲ့အင်အားပြသဖို့ရည်ရွယ်တဲ့အနေနဲ့မကြုံစဘူးထုချလာတဲ့ရေကြောင်းစီရေးလိချင်းမှုတရက်ပြုလုပ်ခဲ့လို့သိရပါတယ်။ပစိဖိတ်သမုဒ္ဒရာအနောက်ပိုင်းမှာပြုလုပ်သွားတဲ့၄ရက်ကြာအဲ့ဒီစီရေးလိချင်းမှုမှာတော့အမေရိကန်ရဲ့လေယာဉ်တင်သင်္ဘောကြီး300ဖြစ်တဲ့ USS Ronald Reagan, USS Nimitz, USS Theodore Roosevelt နဲ့အတူဖြတ်သင်္ဘော300အပါအဝင်တောင်ကိုရီးယားစစ်သင်္ဘော90နဲ့ပါဝင်ခဲ့တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကကြေညာခဲ့ပါဗျာ။ ကဟာဆယ်စုနှစ်တစ်ခုအတွင်းအမေရိကန်ကလေရင်တင်တင်းမော်ကြီးတုံးစင်းနဲ့ပထမဆုံးအချိန်ပူးတွဲစီရေးလေ့ကျင့်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဒီစီရေးလေ့ကျင့်မှုဟာမြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်ဆိုင်ရာခြိမ်းခြောက်မှုတွေအပေါ်ဟန်တားမှုတွေတိုးမြှင့်လှုံ့ဆော်သွားဖို့နဲ့မြောက်ကိုရီးယားရဲ့ရန်လိုတဲ့ဘယ်လိုလှုပ်ရှားမျိုးကိုမှမစိုးကာကွယ်သွားဖို့အသင့်ရှိနေရဆိုတာကိုပြသဖို့ရည်ရွယ်ပြုလုပ်ခဲ့တာဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောပါရ ேன் နျ el, ata, ူကလီးယားလက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားနိုင်ငံကတော့အဲဒီလိုစီရေးလက်ကျင့်မှုတွေဟာ၎င်းတို့ကိုကြူးကြုပ်ဖို့အတွက်ဇက်တိုက်လက်ကျင့်နေတာဖြစ်ကြောင်းထုတ်ချပြောဆိုထားသလိုတခါတရံမှာဒုံးကျည်စမ်းသပ်မှုတွေနဲ့ကိုရိုင်းစီရေးလက်ကျင့်မှုလွှတ်ဆောင်ပြီးပြည်နယ်တုံ့ပြန်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အမေရိကန်စစ်သင်မောကြီးတွေဟာလေကြောင်းရန်ကာဝေးရေးပင်လယ်ပြင်ကင်းလှည့်စောင့်ကြည့်မှုခံစစ်အတွင်းလေကြောင်းတိုက်ခိုက်ရေးလက်ကျင့်မှုနဲ့အခြားလက်ကျင့်ရေးအစီအစဉ်တွေကိုလွှတ်ဆောင်သွားမှာဖြစ်တယ်လို့အမေရိကန်ရေတပ်ကပြောပါတယ်။ မြောက်ကိုရီးယားရဲ့နျူကလ িয়ার ချိန်းချောက်မှုတွေကိုတန်ပြန်ရင်ဆိုင်မှုယူရွေးပြီးအခုသတင်းဘက်တွင်တောင်ကိုရီးယားနဲ့တရုတ်နိုင်ငံတွေကိုသမရဒွန်နဲထရန်တွာရောက်ခဲ့ပြီးမရှိမနှောင်းမှာပဲအခုလိုစီးရေလေ့ကျင့်မှုပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။နိုဝင်ဘာလ9ရက်နေ့ကတောင်ကိုရီးယားနိုင်ငံစိုးမျိုးမှာပြုလုပ်ခဲ့တဲ့ထိတ်တဲစုနေပွဲတစ်ခုမှာလည်းသမရထရန်နဲ့တောင်ကိုရီးယားသမရမွန်ဂျီအင်းတို့ဟာမြောက်ကိုရီးယားကိုဖိအားပေးမှုတွေတိုးမြှင့်တွောဖို့အမေရိကန်စစ်လက်နက်ဖြစ်စည်တွေကိုကိုရီးယားကျုံးစွယ်တွဲိုက်မှာဖြန့်ချက်တွောဖို့သဘောတူညီခဲ့ကြတယ်လို့သိရပါတယ်။ ဒါအပြင်တရုတ်နိုင်ငံပေကျင်းမြို့ကိုရောက်ရှိချိန်ကလည်းတမရထရန်းကမြောက်ကိုရီးယားနျူကလ িয়ার အရေးကိစ္စကိုအားတက်တရုံနဲ့မြ мян ဆဆန်ဝိုင်းဝန်းဖြည့်ရှင်းပေးဖို့တရုတ်တမရရှီကျင်းမင်ကိုတိုက်တွန်းခဲ့တယ်လို့သိရပါပါတယ်။